ဒီကျောင်းဝင်းထဲကိုရောက်သွားတဲ့အချိန်မှလေစိတ်လေးရလေကြည်လင်သွားတယ်အေးချမ်းသွားတယ်ငြိမ်ချမ်းသွားတယ်လို့ပြောရမှာပေါ့နော်ဒီကျောင်းဝင်းကြီးကကြတော့ဗမာရှိတာလဲဆိုလို့ရှိရင်စာလို့ဘန်ကောက်မှာရှိရပေါ့နော်ဘန်ကောက်ရဲ့ထိုင်တော်မူဖျားထဲမှာဆိုလို့ရှိရင်လေအကြီးဆုံးဖျားလို့တောင်မှပြောလို့ရတဲ့ဝတ်ပါနန်ဖျားလို့ခေါ်တဲ့ဖျားကြီးပေါ့နော်ဒီဖျားကျောင်းဝင်းထဲမှာသူကပန်းချံနေရှိရပေါ့နော်ပန်းချံကအရန်အကြီးတော့မဟုတ်ပေမဲ့လေဖျားဝင်းထဲမှာရှိနေတဲ့ပန်းချံငယ်လေးတွေပေါ့နော်ပြောမယ်ဆိုလို့ရှိရင်ဒီပန်းချံငယ်ကကြတော့နှစ်ခုရှိတယ်ဒီဘက်ချမ်းမှာကကြတော့စားကပို့သဘောကျတယ်ဆိုတာကွာဒီဘက်မှာငါးစာကျွေးဖို့အတွက်ဆိုပြီးတော့လေသူကညစ်ဖက်နဲ့နီးနေတော့လေငါးစာကျွေးဖို့အတွက်ကိုတက်ကလေးပေါ့နော်အဲ့လိုမျိုးလေးရှိရဲကွာဟိုဘက်ချမ်းမှာလဲကျွေးလို့တော့ရတယ်ဟိုဘက်မှာကကြတော့သူကရွှေငါးလေးတွေကိုကျွေးရပေါ့နော်ဒီမှာကကြတော့ရွှေငါးလေးမဟုတ်ဖ ೇನೆ ရိုးပေါ့နော်ဟိုလိုမျိုးစားလို့ပုံမှန်ကွာငါအကြီးစားကြီးတွေလေနော်အဲ့လိုမျိုးလေးကျွေးတာဒီပန်းချံဝင်ရတော့စားကတိတ်သဘောကျတာဘာလို့လဲဆိုတော့လေဒီမှာဖះဖူးပြီးသွားတဲ့အခါကျလို့ရှိရင်စာလေးထိုင်ဖတ်စင်သလား Facebook လေးသုံးမလားပေါ့နော်တိတိစိတ်စိတ်နဲ့ကွာအေးချက်ချက်နဲ့သုံးလို့ရတယ်ဆိုရင်နေရာလေးတစ်ခုပေါ့နော်သဘောကျတယ်စာကတော့ပြီးတော့ကျဲလဲကျဲတယ်ကွာအပင်တွေကလည်းစိမ့်ဆူနေတဲ့အခါကျတော့မျက်စိပတရာအားဖြင့်လဲစိတ်ကိုလည်းလန်းဆန်းစေတယ်တက်ကြွစေတယ်သဘောကျတယ်စာကားလေး